ဟုတ်ကဲ့ပါဒီနေ့မှာတော့ကျွန်တော်ကတ်ဖောင်းဗီဒီယိုကတော့အရင်ကျွန်တော်ရှင်းပြခဲ့တဲ့ အရင်ဆုံးကျွန်တော်တို့ option ဘာရဲ့အရှိဆုံးမှာမြင်ရတဲ့ဟာကတော့mid point ဖြစ်ပါတယ်။အဲ့ဒီ mid point ကဘာလဲဆိုတော့transform element ရှိတဲ့အမှတ်လေးဖြစ်ပါတယ်။အဲ့ဒီအမှတ်ကို transform ရဲ့အလယ်အမှတ်အဖြစ်ကိုးစားပြုပါတယ်။ဒီ ဒီလိုကျွန်တော်ကမစ်ပွိုင့်ကိုဒီနေရာကနေဒီဘက်တောင်းကိုထားလိုက်မယ်ဆိုရင်ဒီပုံရဲ့အလယ်ဆန်တာကဒီနေရာဖြစ်သွားပါပြီ။ဒီပုံစံကိုဘယ်လိုတိမလဲဆိုတော့ကျွန်တော်တို့ဒီပုံကိုရိုတိတ်လဲတဲ့အခါမှာဒီနေရာကိုမစ်ပွိုင့်ထားပြီးတော့လဲတာဖြစ်သွားပါပြီ။ဆိုတော့ပထမဆုံးထားတဲ့အလယ်ဆန်တာမစ်ပွိုင့်နဲ့မတူတော့ပါဘူး။ဒါကတော့မစ်ပွိုင့်ရဲ့သဘောတဘာဖြစ်ပါတယ်။အဲ့ဒီရဲ့
သူရဲ့ဘေးနားမှာရှိတဲ့ H နဲ့ Y ကတော့ transform ရဲ့ position ဖြစ်ပါတယ် position ပြောင်းမှုအတွက်ဆိုရင်ကျွန်တော်တို့ကဒီ transform က blank နေရာကနေပြီးတော့အဲကလစ်လေးဖိပြီးတော့ရွှေ့လို့ရပါတယ်ဒါမှမဟုတ်ပစ်စက်အရေးအတွက် light အတိအကျရွှေ့ခြင်းနဲ့ဆိုရင်တော့ဒီ number 4ရှိပြီးတော့ဒီနေရာမှာနေရာတက်မှတ်လို့ရပါတယ်နောက်သူရဲ့ဘေးနားကဟာကတော့ W နဲ့ H ဖြစ်ပါတယ် W ကတော့ weight ဖြစ်ပြီးတော့ပုံတပုံရဲ့အခြေကိုပြောင်းလဲနိုင်ပါတယ် H ကတော့ height ဖြစ်ပြီးတော့ပုံတပုံရဲ့အမြင့်ဆိုင်ကိုပြောင်းလဲနိုင်ပါတယ်အမ် Photoshop မှာတော့ဒါကို scar အနေနဲ့အတုံးပြူပါတယ် right click နှိပ်လိုက်မယ်ဆိုရင်ဒီရဲ့ scar ဆိုတဲ့ဟာကိုတွေ့ရမှာပေါ့နော်အဲ့ဒီမှာကျွန်တော် site ပြောင်းလဲတာဖြစ်ပါတယ်အဲ့ဒီဟာတော့ကျွန်တော်တို့ကအလွယ်တုံးမှုအတွက်ဆိုရင် site ကိုပြောင်းနေတယ်ဆိုရင် transform ရဲ့တောင်းကနေပဲ click လေးဖြီးပြီးတော့ site ကိုကျွန်တော်ပြောင်းလို့ရပါတယ်အဲ့ဒီမှာဆိုရင် W နဲ့ H ကြားထဲမှာ link လေးတစ်ခုရှိရပါတော့အဲ့ဒီဟာကပါလဲဆိုတော့ site ကိုပြောင်းတဲ့အချိန်မှာ shift key ကိုဖိထားပြီးတော့ပြောင်းတာနဲ့မဖိဘဲနဲ့ဒီ site ကိုပြောင်းတာကွာတော့လိုပါပဲ link ကိုချိန်ထားမယ်ဆိုရင် web ရဲ့ site ကိုများလိုက်တာနဲ့ high ရဲ့သူ့ရဲ့ site ပါသူအလိုလိုလိုက်များပြီးတာပေါ့နော် link ကိုမချိန်ထားဘူးဆိုရင် web ကိုတိုးလိုက်တဲ့အခါမှာသူ high ရဲ့ site ကသူလိုက်မတိုးတော့ပါဘူးဒါသူဒီရဲ့ link ရဲ့ default တစ်ပါးပါဖြစ်ပါတယ်နောက်တစ်ခုကတော့သူ့ရဲ့ banner ကတော့ rotate ဖြစ်ပါတယ်ဒီ option bar မှာတော့ကျွန်တော်တို့ transform ကိုအတိအကျလဲတဲ့အခါတွေမှာကျွန်တော်တို့တောင်းပါတယ်ကျွန်တော်က 90 degree အတိအကျလဲခြင်းနဲ့ဆိုရင်ဒီမှာစာရေးပြီးတော့အနာခောက်လာရုံပါပဲကိုလိုလိုလဲခြင်းနဲ့ဆိုရင်ဒီ transform head တွေကဒီရဲ့တောင်းကိုတွားမယ်မောက်ပိုင်းကဏ္ဍလေးကိုဒီနားလေးမှာထားပြီးသွားပြီးတော့ဒီဒီတွေ့ရဲ့ပုံစံပြောင်းသွားပြီးဆိုရင်ကျွန်တော်တို့ rotate လဲလို့ရပါပြီရိုတေးရဲ့ဘေးနားမှာရှိရတာကတော့ screw ပဲဖြစ်ပါတယ် Photoshop မှာတုံးတဲ့ screw ကတော့ transform ကိုစောင်းနေတာဖြစ်ပါတယ် edge ကတော့ horizontal screw ဖြစ်ပြီးတော့သူ့ရဲ့တန်ဖိုးကို degree နဲ့ပြပါတယ်တန်ဖိုးများတယ်ဆိုရင် horizontal အလျားက degree အတိုင်းစောင်းတော့မှာဖြစ်ပါတယ် vertical ကတော့ထောင်လိုက်ပေါ့ဗျာဒီ screw ကိုနောက်ထပ်တနည်းအသုံးပြုပုံကတော့ဒီ transform မှာကျွန်တော် right click လေးနှိပ်ပြီးတော့ screw ဆိုတော့နှိပ်လိုက်ပါအဲ့ဒီမှာ transform ရဲ့အလဲတန်းအမှတ်ပုံမှာကျွန်တော်တို့က mouse pointer လေးကိုတွထားလိုက်မယ်ဆိုရင် mouse pointer လေးကဒီလိုပုံစံလေးပြောင်းတော့ပါလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော် mouse လေးနဲ့ဟိုဘက်ဒီဘက်ရွှေ့ပြီးတော့ပြောင်းလို့ရပါတယ်ဒါကတော့ screw ရဲ့အတုံးပြုပုံလေးပါနောက်တစ်ခုကျွန်တော်ပြောပြမယ့်ဟာကတော့ transform video ပထမပိုင်းမှာပါပြီးသွားတဲ့ဟာပါ transform လေးက destroy ပဲဖြစ်ပါတယ်ပထမပိုင်းမှာကျွန်တော်ရှင်းပြတဲ့ transform ကို down တနေရာထဲကိုပဲ control ဖိပြီးတော့ click လေးဆွဲတာဖြစ်ပါတယ် and destroy ကလည်းဒီအတိုင်းပါပဲ down တနေရာကနေပြီးတော့ဆွဲဆန့်ခြင်းတဲ့အခါမျိုးတွေမှာ destroy ကိုမှတုံ့ပြုပါတယ်တကယ်လို့ကျွန်တော်တို့က destroy ကိုမတုံ့ခြင်းဘူးရိုးရိုး site ကိုပဲပြန်ပြောင်းခြင်းနဲ့ဆိုရင် right click လေးနှိပ်ပြီးတော့ပေါ်က free transform ကိုပြန်နေလို့ရပါတယ်နောက်တစ်ခုကျွန်တော်ပြောမယ့်အရာကတော့ perspective ဖြစ်ပါတယ်အဲ့ဒါကိုလည်းကျွန်တော်ကဒီ transform video ပထမပိုင်းမှာရှင်းပြပြပါပြီအဲသူ့ပုံစံက control နဲ့ shift နဲ့ကိုတွဲတုံးပြီးတော့
အသုံးပြုတဲ့ဟာလေးဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ကအနီးအဝေးနေရာမှာတုံပြုပါတယ်အပေါ်ပိုင်းကိုတေးရင်လည်းဆိုရင်တောင်းတနေရာလေးကိုပဲကလစ်လေးဆွဲပြီးလောက်လာရင်ဒါကရပါတယ်ဒါဒါသူ့ရဲ့အသုံးပြုပုံလေးပါ perspective ဖြစ်ပါတယ်နောက်တစ်ခုကတော့ right click နှိပ်လိုက်မယ်ဆိုရင်အလဲကအပိုင်းက rotate အကြောင်းပါအရိုတိတ်180ဒီဂရီကတော့အလောင်းတိကျတဲ့အိမ်မှာကျွန်တော်တို့ transform လုပ်ထားတဲ့ဟာကို180ဒီဂရီလဲရဖြစ်ပါတယ်အတူအောက်ကတော့ rotate 19ဒီဂရီ cross rate ကတော့နိုင်လက်တန်အတိုင်း90ဒီဂရီလဲရဖြစ်ပါတယ်အတူအောက်ကဟာတော့နိုင်လက်တန်ပြောင်းမဲ90ဒီဂရီလဲရဖြစ်ပါတယ်အခုကျွန်တော်ရှင်းပြမယ့်အရာကတော့ flat horizontal နဲ့ flat vertical ပဲဖြစ်ပါတယ်။ flat ရဲ့အဓိပ္ပာယ်ကတော့လှန်တာဖြစ်ပါတယ်။ပြောင်းမြန်လှန်တာပေါ့နော်။အဲ့တော့ကျွန်တော်ကဒီပုံကို copy ကူးလိုက်မယ်။သူ့ရဲ့ဘေးမှာထားပြီးတော့ transform ရဲ့ control D ကိုကျွန်တော်နှိပ်လိုက်ပါမယ်။ pn right click လေးနှိပ်ပြီးတော့ flat horizontal ကိုနှိပ်လိုက်မယ်။ horizontal ကတော့အလျားပေါ့နော်အလျားကိုကျွန်တော်ကဖြောင်းပြန်လာမှာဖြစ်ပါတယ်။ Okay အဲ့တော့မြင်တဲ့အတိုင်းပဲပထမပုံနဲ့စန့်ကျင်ဘက်မျက်နှာပြင်ပုံစံကိုမြင်ရမှာဖြစ်ပါတယ်။ Flat Vertical ကတော့လူချင်းမင်းတို့ကိုယ်တိုင်လောက်ကြည့်ပါလို့ကျွန်တော်အကြံပေးချင်ပါတယ်။နောက်ဆုံးတစ်ခုအနေနဲ့ Transform မှာပြောပြမယ့်အရာကတော့ Word ဖြစ်ပါတယ်။ Word ကိုကျွန်တော်တို့က Option Bar ကဒီ Icon ကိုနှိပ်ပြီးတော့လဲလောက်လို့ရလို့ Right Click နှိပ်ပြီးတော့ Red ဆိုတဲ့ဟာကိုနှိပ်လဲရပါတယ်။တွေ့ရတဲ့အသုံးပြုပုံကတော့လိုအပ်တဲ့အစိတ်အပိုင်းကိုဆွဲဆန့်လို့ရတာဖြစ်ပါတယ်ကျွန်တော်ကလိုချင်တဲ့အပိုင်းကိုဆွဲဆန့်ချင်တယ်ဆိုရင်ကလစ်လေးဖိပြီးတော့ဆွဲရုံပါပဲဒါမှတက်ယူ3 2 လောက်ဆရာမလို့ပါအောင် right option တွေမှာတော့ right ရဲ့ button တွေမှာရွေးစရာရှိပါတယ်ကျွန်တော်တို့ကြိုက်လို့ဆွဲဆန့်မှုအတွက် custom ကိုရေးထားဖို့လိုတယ်တွေးအောက်ကဟာတွေကတော့တမက်ပြီးတာပုံစံလေးတွေပါကိုအသုံးလို့မယ့်နေရာတွေမှာအသုံးတည့်လို့အသုံးပြုလို့ရတယ် flat to fish eye လို့အခြားဟာတွေလည်းကျွန်တော်တို့စမ်းသုံးပြုလို့ရတယ်တော်တော်လေးအသုံးဝင်တဲ့ function တွေဖြစ်ပါတယ် okay ဒါကတော့ transform video part 2ရဲ့ video ပဲဖြစ်ပါတယ် part 1မှာတော့ transform ရဲ့အခြေခံအသုံးပြုပုံလေးတွေကိုရှင်းပြပေးထားပါဒီရဲ့ part 2မှာတော့ transform ရဲ့အတိတ်အသုံးမများပေမဲ့အသုံးဝင်တဲ့ function တွေကိုပြပြပေးတာဖြစ်ပါတယ်။ပစရှော့မြန်မာကတင်ပေးလိုက်တဲ့ Photoshop tutorial နဲ့ပတ်သက်ပြီးတော့တခုတရှိသွားခဲ့လို့ရှိမယ်ဖြစ်ဖြစ်အခုညတခုရသွားခဲ့လို့ပဲဖြစ်ဖြစ်အစုံတခုအတိလေးတိုးသွားခဲ့လို့ရှိရင်ဒီရဲ့ video လေးကို share ပေးပါလို့ပြောချင်ပါတယ်။နောက်ဆုံးတစ်ခုကတော့ Photoshop ကိုလေ့လာနေတဲ့လူတယောက်ဖြစ်တဲ့ဆိုရင် Photoshop မြန်မာ Facebook page ကို like and follow လုပ်ထားပါလို့ပြောချင်ပါတယ်။အဲနောက် YouTube မှာလည်း Subscribe လုပ်ထားပါလို့အကြံပေးလိုပါတယ်။အားလုံးမှာနောက်ထပ် video ပြန်လို့ကြတော့ပါ